မိမိအပေါ်မကောင်းကြံစီလာသူမှန်သမျှမတရားအနိုင်ကျင့်သူမှန်သမျှတံပြန်တက်ရောက်စေသောအာနာစအလွန်ပြင်းထန်သည့်တရားမင်းတတ်ဆောင်ဂါထာတော်ဖြစ်ပါတယ်ဝေဒတာကုကုတာဒါဝေဒါယတာဒတတာယတာဝေဒတာကုကုတာဒါဝေဒါယတာဒတတာယတာသာသာဒီကုကုတိသာသာကုဒကုဘူဘူကုဒကုဝေငါဘောမမလူမောင်းထအိတ်တာပွားထုငါဤယံသူဟုသည်များတို့သည်ဒါဝေစွာရက်တို့တာလင်းစွာတာလျင်ကုပြေးစေကုန်တည်းကုငါမကောင်းသဖြင့်ကြံကုန်သောသူတို့သည်တာမိမိအလိုလိုဒါကြံစည်းပြတ်သောအဖြစ်ဝေပြောက်စေကုန်သည်ဒါငါဤစေရနာကြောင့်ယတအချမ်းအယံအကျော်သောတို့သည်ဒါပွားများပါစေကုန်တည်းတတငါပြုမိသောအကုသိုလ်10ပါးတို့သည်ယငါပြုမိသမျှသောကုသိုလ်10ပါးတို့၏တကူတော်ကြောင့်ဒါပြေပြောက်စေကုန်တည်းတာဆက်စုပ်ဖွယ်သောသူတို့အား၎င်းတာအမျက်မာနဒေါသရှိသောသူတို့အား၎င်းဒီဆုံးမဩဝါဒပေးခြင်းဖြင့်သာလည်းကုအောင်မြင်ပါစေတည်းကုထိုသို့သောအမျက်မာနမန်တက်သောသူတို့နှင့်ဒီရှိမြင့်စွာတာမပေါင်းဖော်ရသည်တာဖြစ်ပါစေတည်းကုသိုလ်စရိုက်ပြုခြင်းလေရှိသောဒါသူတော်ကောင်းတို့နှင့်သာလည်းကုဖြစ်လေရာရာတန္တရာဘဝအဆက်ဆက်၌ကုတွေးဆောင်ပေါင်းဖော်ခြင်းကိုပြုရစေတည်းဘုအကုသိုလ်စရိုက်ပွားများသူတို့နှင့်ကုဖြစ်လေရာရာဘဝတန္တရာအဆက်ဆက်၌ဒါအခါခသိကုတွေးဆောင်ပေါင်းဖော်ခြင်းမပြုရသည်ဖြစ်ပါစေတည်းအာနာစအလွန်ပြင်းထန်သောဂါရတော်ကြီးဖြစ်သဖြင့်အတိတ်ဘဝတွေတုန်းကမိမိတို့ပြုခဲ့ဘူးသောဒါနပါရမီကုသိုလ်ကောင်းမှုတွေကိုသစ္စာပြုတိုင်တယ်ပြီးယံသူအပေါင်းကိုအောင်မြင်စေပါတယ်မိမိအပေါ်မကောင်းကြံသူမတရားအနိုင်ကျင့်သူလူများဆရာဆိုးများနတ်ဆိုးနတ်ယုတ်မာများကိုတံပြန်ဓံပြန်ထိခိုက်စေသောဂါထာဖြစ်တဲ့အတွက်ကြောင့်အောင်မြင်ကြော်ကြားကကြီးမြင့်လာသူတော်များများရဲ့နောက်ကွယ်မှာအတိတ်ကအကျိုးပေးတွေအပြင်ပုံမှန်လက်ဆွဲထားရွတ်ဆိုလေးရှိတဲ့ဂါထာတော်မြတ်တွေရဲ့အကျိုးပေးတွေပါဝင်နေပါတယ်အလုံးဘေးရန်ခတ်သိမ်းကင်းငြိမ်းချမ်းသာကြပါစေ